မြန်မာနိုင်ငံရင်အမျိုးသမီးဘောလုံးအသင်းဟာအာရှဖလားခြေစစ်ပွဲအုပ်စုအဖွဲ့ပွဲစဉ်အဖြစ်လက်ဗနော်အသင်းနဲ့အော်တိုဘာလ18ရက်နေ့ကရှင်ပိုင်ကစားခဲ့ပြီးလေးဂိုးဂိုးမရှိတဲ့ဂိုးပြတ်အနိုင်ရရှိခဲ့ပါတယ်။မြန်မာအမျိုးသမီးအသင်းအတွက်အဖွဲ့ဂိုးကိုတော့တိုက်စင်မှုဝင်းတန်ကြီးထွန်းကပထမပိုင်းပွဲကစားချိန်အတွင်းမှာပနတီကနေတဆင့်သွင်းယူနိုင်ခဲ့တာပါ။မြန်မာအသင်းအတွက်နောက်ထပ်ဂိုးတွေကိုတော့ဒုတိယပိုင်းပွဲကစားချိန်မှာတောင်မန်ကစားသမားမြန်တို့ခင်စမ်းတော်တော်နဲ့တိုက်စင်မှုဇူလိုင်ကျော်တို့ကသွင်းယူပေးခဲ့ကြတာပါ။အခုနိုင်ပွဲရလဒ်ကြောင့်မြန်မာအမျိုးသမီးတင်းဟာရမှတ်တူ6ကွာချချက်အတာနဲ့အုပ်စုပထမနေရာမှာရပ်တည်နေတာဖြစ်ပါတယ်။မြန်မာလေရွေးစဉ်အမျိုးသမီးအသင်းအနေနဲ့အုပ်စုတွေကအသင်းအလုံးကိုလေးလေးစားစားနဲ့ရှင်ပိုင်ကစားသွားမယ်လို့မြန်မာလေရွေးစဉ်အမျိုးသမီးဒီပြချုပ်ဦးတင်မင်းအောင်ကပြောပါတယ်။မြန်မာအမျိုးသမီးတင်းဟာလာမယ့်22ရက်နေ့မှာအုပ်စုဒုတိယပွဲစဉ်အဖြစ်ဂူဟန်အသင်းနဲ့ဆက်လက်ရှင်ပိုင်ကစားရမှာဖြစ်ပါတယ်ခင်ဗျာ။